အိမ်နာရေးစင်မပြေတဲ့အမျိုးသမီးတွေအတွက်အိမ်နာရေးစင်ပြေလို့နဲ့ယောက်ျားကိုနိုင်ဖို့အတွက်နေတစ်ခုတင်ပေးမယ်တနခါသွင်းနဲ့ရွတ်ရတယ်ဗျတနခါကိုသွေးတဲ့ခါမှာပြောရမယ်မန်တန်ကအုံပီယေဟိစိတ်တံမမသိမ့်နေဟန်းဆိုတော့ကိုကောက်ရွတ်ရမယ်အဲ့တော့တနခါသွင်းနဲ့အုံပီယေဟိစိတ်တံမမသိမ့်နေဟန်းဆိုတော့ကိုကောက်ရွတ်ပြီးသွားတယ်အဲ့တနခါမျက်နှာမှာလိမ့်လိုက်တဲ့ခါမှာကိုယ့်ယောက်ျားရဲ့နာမည်ကိုပြီးတော့မောင်ဘသူရေးငါ့ကိုချစ်ပါစေငါ့ကိုနေကြောက်ပါစေငါ့ကိုနေအနိုင်မယူပါနဲ့နော်ဒီနေ့ကနေစပြီးငါမကြိုက်တဲ့ဟာတွေမလုပ်နဲ့မစိုးမသွမ်းနဲ့ခြေမရှုပ်နဲ့အငင်းနေငါတယောက်တည်းပဲချစ်ခင်ဆွလတ်နေစီလို့ဆူတောင်းပြီးတော့မျက်နှာမှာလိမ့်လိုက်မျက်နှာမှာလိမ့်ပြီးသွားတယ်အဲ့ဒီယောက်ျားအဝေးရောက်နေရင်တော့မှကိုယ်တတိယသွားတယ်ရုပ်တရက်ကြီးဟာငါမိမောင်ကတတိယလိုက်တာဆိုစိတ်ပေါ်လာတတိယသွားတယ်ကိုမကြိုက်တာလေဆိုလို့ရှိရင်စင်ကြယ်ပြီးတော့မလုပ်တော့ခြေရှုပ်နေတဲ့ယောက်ျားတွေခြေငိမ်သွားလိမ့်မယ်ကိုကလွဲပြီးတော့လေဘသူ့ကိုမှချစ်ခင်ဆွလတ်ခြင်းမရှိဘဲနဲ့ဖောက်ပြန်တာတို့မြင်ငယ်ထားတာတို့မရှိတော့ဘဲနဲ့ကိုယ့်ကိုလည်းချစ်ကြောက်ရိုသေလျက်ဘယ်လိုခေါ်မလဲအနိုင်ကျင့်တာတွေဘိုးကြတွေမလုပ်တော့ဘဲနဲ့ကိုယ့်ရဲ့အလိုဆန္ဒကိုလိုက်လျောပြီးတော့ကိုမကိုတန်တန်ဆွဲချစ်ခင်စေတဲ့အဲ့ဒါလင်းနိုင်စေတဲ့ပညာတွေကတမျိုးပဲအင်တာဗျူးနဲ့ပတ်သက်လို့ရှိရင်ဒီနည်းကအကောင်းဆုံးပဲကြောက်ပြန်စားကြောက်ပြီးတော့ပြင်သွားတာကျင်းလေပေါ့ကိုချစ်လဲချစ်လာတယ်ကြောက်လဲကြောက်လာတယ်ကိုမကြိုက်တဲ့အရာတွေကိုလည်းစိတ်ငြိမ်ပြီးပြင်သွားလိမ့်မယ်